best channel ကနေအားလုံးကိုကျေးဇူးလိုက်ပါတယ်။ဒီနေ့ဗီဒီယိုမှာတော့အစ္စလာမစ်နိုင်ငံတွေမှာကျင့်သုံးတဲ့ရှရီယာဥပဒေအကြောင်းကိုဗဟုသုတရပွဲတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ဖန်တီးထားတဲ့ဗီဒီယိုတွေကိုနှစ်သက်သဘောကျအောင်ဖြင့် Like and Subscribe လေးပေးသွားပါအောင်နော်။ကြာသေးခင်ကရှရီယာလို့ခေါ်တဲ့အစ္စလာမစ်ဥပဒေနဲ့အာဖဂန်နစ္စတန်ကိုအုပ်ချုပ်မယ်လို့တာလီဘန်တွေကကြေညာခဲ့ပါတယ်။တာလီဘန်တွေရဲ့အကြောင်းကိုစိတ်ဝင်စားရင်တော့ကျွန်တော်တို့ဖန်တီးထားတဲ့တာလီဘန်တွေဆိုတာဘာတူလဲဆိုတဲ့ဗီဒီယိုမှာကြည့်ရှုနိုင်ပါတယ်။တာလီဘန်ပြောခွင့်ရပုဂ္ဂိုလ်ကမီဒီယာတွေအမျိုးသမီးအခွင့်အရေးတွေနဲ့ပတ်သက်ပြီးပြောရမှာတော့အစ္စလာမစ်ဥပဒေပေါင်းအတွင်းကအခွင့်အရေးတွေကိုအလေးထားကာကွယ်ပေးသွားမယ်လို့ဆိုပါတယ်။ဒါပေမဲ့လက်တွေ့မှာအဲ့ဒါတွေကဘလို့ဖြစ်လာမှလဲဆိုတာကိုအသေးစိတ်ပြောမသွားပါဘူး။တာလီဘန်တွေဟာရှရီယာဥပဒေကိုအဓိပ္ပာယ်ဖွင့်တဲ့နေရာမှာသူတို့ရဲ့တင်းချက်တဲ့ပုံစံနဲ့ဖွင့်ဆိုခဲ့ကြတယ်လို့အများကသတ်မှတ်ခဲ့ကြတာပါ။လူသက်သမားတွေအိမ်တော်ရေးဖောက်ပြန်သူတွေကိုလူအများမြင်ကွင်းရှိမှာတပ်ဖြတ်စီရင်တာတွေအပါအဝင်ရက်ဆက်ကြမ်းတက်တဲ့ပြစ်ဒဏ်စီရင်မှုတွေကိုလုပ်ခဲ့ကြပါတယ်။အဲဒါဆိုအဲ့ဒီရှရီယာဥပဒေအကြောင်းကိုဒီချာလေးလာကြည့်လိုက်ရအောင်နော်။ရှရီယာဆိုတာဗာလေ။ရှရီယာဆိုတာအစ္စလာမစ်ဘာသာရဲ့ဥပဒေစနစ်တစ်ခုပါ။ရှရာစုနဲ့ကိုရာစုအစောပိုင်းကတည်းကအစ္စလာမစ်ပြည်နယ်များမှာစတင်လာခဲ့တဲ့ရှရီယာဟာအခြားဆန်စနစ်များနဲ့အတူတည်ရှိလာခဲ့ပါတယ်။ရှရီယာဟာအစ္စလာမစ်အစဉ်လာရဲ့အစိတ်အပိုင်းတစ်ခုအဖြစ်ဖွဲ့စည်းထားသောဘာသာရေးဥပဒေတစ်ခုလည်းဖြစ်ပါတယ်။ဒီဥပဒေဟာအစ္စလာမ်ဘာသာရေးကျမ်းကုရ်အန်ကဆင်းသက်လာသလိုဆွန်နာနဲ့ဟီဒီသ်လို့ခေါ်တဲ့တမန်တော်မူဟာမက်ရဲ့ပြုမှုဆောင်ရွက်မှုတွေပြောဆိုချက်တွေကနေလည်းဆင်းသက်လာပြီးတော့တကယ်လို့အဖြစ်ကအဲ့ဒီတွေကနေဓာတ်ရိုက်ဆင်းသက်လာတာမျိုးမဟုတ်ဘူးဆိုရင်တော့ဘာသာရေးပညာရှင်တွေကတိကျကိစ္စဒါမှမဟုတ်တိကျမိခွန်းတွေအပေါ်ညွှန်ကြားချက်ပေးပြီးဆုံးဖြတ်ချက်ကိုဘယ်လိုလုပ်ဖို့ဆိုတာကိုလမ်းညွှန်နိုင်ပါတယ်။အစ္စလာမစ်တရားစီရင်ထုံးရဲ့ရိုးရာသီအိုရီကတော့ရှရီယာရဲ့ရင်းမြစ်လေးပါဖြစ်တဲ့ကုံအားဆူနာစစ်မှန်သောဟေဒီစ်ခွီယတ်နှိုင်းရှင်စင်ကျင်ခြင်းနဲ့အစ်ကမားလို့ခေါ်တဲ့တရားရေးသဘောတူညီချက်တို့ပဲဖြစ်ပါတယ်။ကွဲပြားသောတရားဝင်နည်းလမ်းများအနက်အထင်ရှားဆုံးကတော့ဟာနာဖီမာလီခီရှဖီဟာနာဘလီနဲ့ဂျက်ဖရီတို့ဟာတမာကျန်းစာအရင်းမြစ်များမှရှရီယာစီရင်ထုံးများကိုရယူရန်တည်ထင်ထားသောနည်းလမ်းများဖြစ်ပါတယ်။ရှရီယာဥပဒေဟာမွတ်စလင်တွေဝတ်ပြုတာအစာငတ်ခံဥပုသ်ဆောင်တာဆင်းရဲသူတွေကိုလှူဒန်းတာစတာတွေအပါအဝင်ဘဝနေထိုင်ပုံမှာကျင့်သုံးလိုက်နာဖို့အတွက်လမ်းညွှန်ပါတယ်။ဘုရားသခင်ရဲ့ဆန္ဒနဲ့အညီသူတို့ဘဝနေထိုင်မှုကိုဘယ်လိုလှုပ်ဆောင်သွားရမလဲဆိုတာကိုမွတ်စလင်တိုင်းနားလည်စေဖို့ဒီဥပဒေကရည်ရွယ်တာပါ။မွတ်စလင်တယောက်ရဲ့နေ့စဉ်ဘဝလှုပ်ဆောင်မှုတိုင်းကိုရှရီယာကအကြံပြုနိုင်ပါတယ်။ဥပမာအားဖြင့်မွတ်စလင်တယောက်ဟာသူ့လက်ဖို့ကိုင်ဘက်မိတ်ဆွေတွေကအလုပ်ပြီးတော့ဘားဆိုင်ကိုသွားမယ်လို့ဖိတ်တဲ့အခါတကယ်လို့သွားမယ်ဆိုရင်ဒါဟာဘာသာရေးခွင့်ပြုချက်ပေါင်းအတွင်းမှာရှိလားမရှိလားလို့ဆိုတာကိုရှရီယာပညာရှင်တယောက်စီကအကြံပြုချက်ယူနိုင်ပါတယ်။နေ့စဉ်ဘဝနဲ့ပတ်သက်တဲ့မိသားစုဥပဒေဆိုင်ရာဘဏ္ဍာရေးဆိုင်ရာစီးပွားရေးဆိုင်ရာစတာတွေအပါအဝင်လမ်းညွှန်ချက်တွေကိုမွတ်စလင်တွေအနေနဲ့ရှရီယာကိုကိုးကားပြီးလှုံ့ဆော်နိုင်ပါတယ်။မြန်မာခေတ်ကာလမှာတော့မွတ်စလင်ကဘာမှာရိုးရာဥပဒေများကိုဥရောပပုံစံများထည့်တင်ထားသောဥပဒေများနဲ့ကြကြံပြက်ပြက်အစားထိုးလာကြပါပြီ။တရားစီရင်ရေးဆိုင်ရာလှုပ်ထုံလုပ်နည်းများနဲ့ဥပဒေပညာပေးခြင်းဟာလည်းဥရောပချင်းစင်နဲ့အညီဖြစ်နေပါပြီ။မွတ်စလင်အများစုနေထိုင်တဲ့ပြည်နယ်အများစုရဲ့ဖွဲ့စည်းပုံအခြေခံဥပဒေတွေမှာရှရီယာဘာသာရည်ညွှန်းချက်များပါဝင်တော်လဲ၎င်းရဲ့ရှေးရိုးဆွဲစည်းမျဉ်းများကိုပုံကိုရေးအစဉ်အတန်မိသားစုဥပဒေများတွင်သာထိန်းသိမ်းထားပါတယ်။မွတ်စလင်လူနည်းစုနိုင်ငံအချို့ကသူတို့မွတ်စလင်တွေအတွက်ရှရီယာအခြေခံမိသားစုဥပဒေတွေကိုသုံးနာကိုအတိအမှတ်ပြုပါတယ်။တည်တာထင်ရှားတဲ့မွတ်စလင်လူနည်းစုများရှိတဲ့နိုင်ငံများရဲ့တရားစီရင်ရေးစနစ်မှာရှရီယာကိုလက်ခံခြင်းတောင်းဆိုခြင်းဟာနိုင်ငံတကာဆွေးနွေးညှဉ်းဖော်မှုအတွက်တက်ကြွတဲ့အကြောင်းအရာတစ်ခုဖြစ်လာခဲ့ပါတယ်။မွတ်စလင်လူများစုနိုင်ငံတွေမှာလည်းရှရီယာကိုပြန်လည်မိတ်ဆက်ခြင်းကိုအစ္စလာမစ်လှုပ်ရှားမှုများအတွက်တာရှည်ပန်းနိုင်လို့ဖော်ပြခဲ့ပြီးတော့ရှရီယာကိုမိတ်ဆက်ချက်တွင်ကြိုးပမ်းမှုတွေဟာအငင်းပွားပွဲရများအကြမ်းဖက်မှုများနဲ့စစ်ပွဲတို့မှာပါဝင်လာခဲ့ပါတယ်။ပြင်းထန်တဲ့စီရင်မှုတွေကဘယ်လိုဟာတွေလဲ။ကျူးလွန်တာတွေနဲ့ပတ်သက်ပြီးရှရီယာဥပဒေမှာအမျိုးအစားနှစ်မျိုးခွဲထားပါတယ်။ကြီးမားတဲ့ရာဇဝတ်မှုမျိုးကိုဟတ်ကျူးလွန်မှုတွေလို့သတ်မှတ်ပြီးတော့သတ်မှတ်ထားတဲ့ပြစ်ဒဏ်စီရင်မှုတွေရှိပါတယ်။ဒါစီလို့ခေါ်တဲ့အမျိုးအစားထဲမှာပါဝင်တဲ့ရာဇဝတ်မှုတွေကိုတော့တရားသူကြီးရဲ့အစဉ်ကျင်းမှုနဲ့စီရင်ဆုံးဖြတ်ပါတယ်။ဟတ်ကျူးလွန်မှုတွေထဲမှာမှခိုးမှုပါဝင်ပြီးရှရီယာကိုအတင်းကျပ်ဆုံးဘာသာပြန်တာနဲ့စီရင်မယ်ဆိုရင်တော့ကျူးလွန်သူကိုတက်ဖြတ်တဲ့အထိအရေးယူနိုင်ပါတယ်။ဟတ်ကျူးလွန်မှုအတွက်အပြစ်ပေးလို့မရအောင်အကာအကွယ်အစီအမံတွေအများကြီးလည်းရှိပါတယ်။တက်တည်ခိုင်မာဖို့နဲ့အထောက်အထားတွေအသေးအချာရှိဖို့တော့လိုအပ်ပါတယ်။ဒီလိုဟတ်ကျူးလွန်မှုတွေကိုပြစ်ဒဏ်ပေးတာ
ြင်းထန်ပေးရမယ်ဆိုတဲ့သဘောထားကမွတ်စလင်တွေကြားမှာတနိုင်ငံနဲ့တနိုင်ငံမတူညီကြဘဲတော်တော်ကွဲပြားတယ်ဆိုတဲ့စမ်းစစ်ချက်တွေရှိပါတယ်။ရှရီယာဥပဒေနဲ့ပတ်သက်ပြီးကျောင်းတော်၅ခုကွဲပြားပါတယ်။ဆွန်နီအစ္စလာမ်မှာအယူမူကွဲ၄မျိုးကဟန်ဗလီ၊မာလီကီ၊ရှာဖီအီနဲ့ဟနဖီတို့ဖြစ်ပြီးရှီယာအစ္စလာမ်မှာတော့ရှီယာနဲ့ဂျာဖရီအယူဆိုတာရှိပါတယ်။ရှရီယာဥပဒေကဆင်းသက်လာတဲ့စကားလုံးတွေကိုပြန်ဆိုမူကွဲတာပေါ်မူတည်ပြီးတော့မူကွဲ၅ခုကွဲပြားလာခြင်းဖြစ်ပါတယ်။မွတ်စလင်နိုင်ငံများရဲ့ဥပဒေစနစ်အမျိုးအစားများကိုတရားဝင်စနစ်များ၊ရောဆက်ထားသောစနစ်များ၊ရှီခ်ရှရီယာစနစ်များနဲ့စီကူလာခေါ်လောကစနစ်များလို့အုပ်စုခွဲနိုင်ပါတယ်။ရှီခ်ရှရီယာစနစ်များခေမီနိုင်ငံများရှိလူနည်းစုများကမျှဝေတဲ့ဤစနစ်အောက်မှာရှီယူရှရီယာဟာအမျိုးသားဥပဒေနဲ့တရားဝင်ကြီးများပါတယ်။ဒီနယ်မှာတရားစီရင်ရေးအမြင့်ဆုံးဖြစ်ဆောင်ရွက်တဲ့အုပ်စိုးရှင်တအူးရှိပြီးဥပဒေအချို့တွင်ဥပဒေများထုတ်လင့်ခြင်းနဲ့ပြင်ဆင်ခြင်းကိုပြုလုပ်နိုင်ပါတယ်။ထို့သောဥပမာလို့ခေါ်တဲ့ရိုးရာဘာသာရေးပညာရှင်များကတော့ရှရီယာဘာသာပြန်ခြင်းမှာအဆုံးအဖြတ်အခန်းကဏ္ဍအနေပါဝင်ပါတယ်။ရှီခ်ရှရီယာစနစ်ကိုဆော်ဒီအာရေဗျားနဲ့အခြားပင်လယ်ကွေ့နိုင်ငံအချို့ကလက်ခံကျင့်သုံးပြီးတော့အီရန်ဟာတူညီတဲ့အချက်များစွာကိုလက်ခံတော်လဲလွှတ်တော်နဲ့ဥပဒေများကဲ့သို့ရောဆက်ထားသောတရားဥပဒေစနစ်ဘက်ကိုပို့ပြီးတော့ရောက်ပါတယ်။ Secular Core လောကစနစ်များလောကစနစ်များဟာရှရီယာနိုင်ငံရဲ့တရားရေးစနစ်မှာမပါဝင်ဘဲနိုင်ငံရေးနဲ့ဥပဒေရေးရာများတွင်ဘာသာရေးဆွတ်ဖက်ခြင်းကိုခွင့်မပြုပါဘူး။တူရကီဟာဘာသာရေးစနစ်ရှိတဲ့မွတ်စလင်လူများစုနိုင်ငံတစ်ခုရဲ့ဥပမာတစ်ခုဖြစ်ပေမဲ့လည်း၎င်းရဲ့ဘာသာရေးလောကဟာမကြသေးမီကပဲပြင်းထန်တဲ့ဖိအားများကိုရင်ဆိုင်ခဲ့ရပါတယ်။အနောက်အာဖရိကနဲ့အာရှအလယ်ပိုင်းရှိပြည်နယ်အချို့ဟာသူတို့ကိုသူတို့လောကီသားများလို့ဖော်ပြလေးရှိကြပါဗျ။ရောနှောထားသောစနစ်များမွတ်စလင်နိုင်ငံအများစုမှာဖွဲ့စည်းပုံအခြေခံဥပဒေနဲ့တရားဥပဒေစိုးမိုးရေးကိုအားပေးတဲ့ဥပဒေစနစ်များရောထွေးနေပြီးလူရအစ္စလာမ်တရားဥပဒေရဲ့အစည်းအဝေးတွေဟာအမျိုးသားဥပဒေအချို့ရဲ့လွတ်မြောက်မှုကိုခွင့်ပြုထားပါဗျ။ဒီစနစ်တွေဟာဥရောပသို့မဟုတ်အိန္ဒိယကုန်များကိုအခြေခံပြီးပြင်ဆင်ထားတဲ့ဥပဒေများစွာရှိပါဗျ။အစင်လာဘာသာရေးပညာရှင်များထက်နိုင်ငံရေးသမားများနဲ့ခေတ်သစ်ဥပဒေပညာရှင်များကဥပဒေဗဟိုပြုရေးကဏ္ဍကိုလက်ဝတ်ကြီးအုပ်ထားတာပါ။ပါကစ္စတန်၊အီဂျစ်၊မလေးရှားနဲ့နိုင်ဂျီးရီးယားတို့ဟာရောဆက်ထားတဲ့စနစ်များရှိတဲ့နိုင်ငံများဖြစ်ကြပါဗါး။အစ္စရေးကဲ့သို့မွတ်စလင်လူနည်းစုရှိသောနိုင်ငံအချို့မှာရှရီယာများကိုအုပ်ချုပ်သောရောနှောထားသောစနစ်များလည်းရှိပါသေးတယ်။မိသားစုဥပဒေလောကစနစ်များမှာလွဲ့ရေးမွတ်စလင်အများစုနေထိုင်ရာနိုင်ငံများမှာရှရီယာအခြေခံမိသားစုဥပဒေများအိမ်ဆောင်ရေးအမွေအစသဖြင့်ထားရှိပါရယ်ဤဥပဒေများဟာရေဘူးရအဖြစ်ခေတ်သစ်ပြုပြင်ပြောင်းလဲမှုများရဲ့လွှမ်းမိုးမှုကိုထင်ရှားစေပြီးဥပဒေနဲ့တရားရုံးဆုံးဖြတ်ချက်နှစ်ခုစလုံး၌အစဉ်အလာနဲ့မော်ဒန်ဝါဒီအထိပယ်ကောက်ယူမှုများနဲ့အတူမတင်ကားမှုဖြင့်တွင်မြင်လက္ခဏာကိုပြတတ်ပါရယ်အချို့နိုင်ငံများဥပမာနိုင်ဂျီးရီးယားမှာလူများဟာရှရီယာတရားမဝင်လောကတရားရုံးတွင်အမှုဖွင့်သည်ဖြစ်စေရွေးချယ်နိုင်ပါရယ်ပြမှုဆိုင်ရာဥပဒေမူဆလင်ကဘာရှိနိုင်ငံများတွင်ရေပူရအဖြစ်ကျင့်သစ်ဥပဒေသို့မဟုတ်ဘုံဥပဒေများမှလွှမ်းမိုးသောရာဇဝတ်မှုဥပဒေများရှိပါသည်။ဆော်ဒီအာရေဗျကတော့ဤသည့်ရာဇဝတ်မှုဥပဒေကိုမှမကျင့်သုံးခဲ့ပါဘူး။အစ္စလာမ်ရဲ့တရားဝင်စီးယုံလို့ဆိုရေးတင်နှက်များမှနိုင်ငံအများအပြားလီဗျာ၊ပါကစ္စတန်၊အီရန်၊ဆူဒန်၊မော်ရီတေးနီးယားနဲ့ယီမန်အစရှိတဲ့နိုင်ငံတွေဟာအနောက်တိုင်းပုံစံများကိုအခြေခံပြီးတော့အစ္စလာမ်ရဲ့ရာဇဝတ်မှုဥပဒေများကိုထည့်သွင်းခဲ့ပါသည်။အချို့နိုင်ငံများမှာတော့ယူတုပ်ပြစ်ဒဏ်များကိုသာထည့်သွင်းခဲ့ပြီးတော့အခြားနိုင်ငံများကတော့ခရီးစားလို့ခေါ်တဲ့လက်စားချေမှုဥပဒေနဲ့ဒီယားလို့ခေါ်တဲ့ရောကြီးငွေဥပဒေပြဋ္ဌာန်းချက်များကိုပြဋ္ဌာန်းခဲ့ပါတယ်။နောက်ပိုင်းမှာတော့အီရန်ဟာအစ္စလာမစ်ရာဇဝတ်ကြီးဥပဒေအသစ်ကိုထုတ်ပြန်ခဲ့ပါတယ်။အာဖဂန်နစ္စတန်နဲ့အာရဗ်ဆိုဗာမျက်ပြည်တော်စုရဲ့ရာဇဝတ်ကျင့်သုံးများပါဝင်သောပြစ်ဒဏ်များကိုသတ်မှတ်ခြင်းမရှိဘဲရှရီယာအရအပြစ်ပေးရန်ရေဘူးရပြဋ္ဌာန်းချက်များပါရှိပြီးတော့နိုင်ဂျီးရီးယားနိုင်ငံအချို့တွင်လည်းအစ္စလာမ်ရဲ့ရာဇဝတ်မှုဥပဒေများကိုပြဋ္ဌာန်းထားပါတယ်။အင်ဒိုနီးရှားနိုင်ငံအာချေးပြည်နယ်ရှိဥပဒေတွေဟာအစ္စလာမ်ရဲ့စံနှုန်းများကိုချိုးဖောက်မှုအတွက်လိုသလိုပြစ်ဒဏ်များကိုအသုံးချရန်စီမံထားပါတယ်။ဒါပေမဲ့ဟူဒွတ်လို့ခေါ်တဲ့ပြစ်ဒဏ်နဲ့ခွီဆာစ်လို့ခေါ်တဲ့လက်စားချေမှုဥပဒေတွေကတော့ပြက်ပြက်သားသားဖဲထုတ်ပစ်လိုက်ပါတယ်။ဘရူနိုင်းနိုင်ငံဟာ2014မှစပြီးတော့ကြောက်ခဲနဲ့ခဲဖြတ်ခြင်းဆိုင်ရာပြဋ္ဌာန်းချက်များပါဝင်တဲ့ရှရီယာရာဇဝတ်ကြီးဥပဒေကိုအကောင့်ထဲပေါ်နေခဲ့ပါတယ်။နိုင်ငံများဟာယူတုပ်လို့ခေါ်တဲ့ပြစ်ဒဏ်တွေကိုတရားဝင်မဟုတ်ဘဲဂဲဖြင့်ပေါက်ခြင်းဒါမှမဟုတ်ဖြတ်တောက်ခြင်းတို့ကိုတရားဝင်ပြုလုပ်လို့မရှိတော့လဲရေဘူးရအားဖြင့်အခြားပြစ်ဒဏ်များကိုကျင့်သုံးဆဲဖြစ်ပါတယ်
Okay. Lao so you know, Sharia Ubre Jango, Tito Javi Molo, Sharia Ubrego, Lakan Jito Nide, Nangamia Ajang on Tese Guro, now video Martin Sapita Mapia Pare. General video they go, knit that watch out, so you know, like and subscribe, they look happy, some of your bejava, no? I say baby now, say to me, I don't go, Jesu, Miazi Tamare.